မင်္ဂလာရှိတဲ့ညနေခင်းကိုပိုင်ဆိုင်နေကြပါစေ။ဒီနေ့ဧပြီလ25ရက်နေ့ရဲ့တနေ့တာအတွင်းဖြစ်ပေါ်နေတဲ့ထိတဲ့ရောင်းသတင်းအကြောင်းအရာတွေကိုပြောပြပေးသွားပါမယ်။ကျွန်တော်ကုထပ်ပါ။ဖေကွန်တိုင်းနယ်မြောက်စလုံးကြီးရွာတိုက်ပွဲမှာလက်နက်ခဲရဲ့အများပြားသိမ်းဆည်းရမည်ဆိုတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။ဖေကွန်တိုင်းနယ်မြောက်စလုံးကြီးရွာမှာအာဏာသိမ်းစစ်တပ်နဲ့ KNDF ပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပြီးလက်နက်ခဲရဲ့အများပြားထပ်မံသိမ်းဆည်းရမည်ခဲ့တယ်လို့The Greeny Information Center KNIC ကအတည်ပြုလာပါတယ်။ဧပြီလ21ရက်ကစစ်ကြောင်းထိုးလာတဲ့စစ်တပ်နဲ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးကရင်ပြည်အမျိုးသားကာကွယ်ရေးတပ် KNDF B011 ကရဲဘော်တအူကြာဆုံးခဲ့ရတယ်လို့ဆိုပါတယ်။ဧပြီလ24ရက်နေ့မှာကရင်ပြည်အမျိုးသားကာကွယ်ရေးတပ် KNDF နဲ့ကရင်ပြည်တပ်မတော် KA တပ်ရင်း9အပါအဝင်ကရင်ပြည်ပူးပေါင်းတပ်ဖွဲ့တွေကခြေမုံရင်းအဖြစ်ဝင်ရောက်တိုက်ခိုက်ခဲ့ရာလက်နက်ခဲရဲ့အချို့သိမ်းဆည်းရမည်ခဲ့တာဖြစ်ပြီးအနာသိစစ်တပ်ကတိစုံမှုတွေလည်းရှိခဲ့တယ်လို့ဆိုပါရယ်။အနာသိစစ်တပ်ကလိုင်းယွန်းဘက်တလီယံကွန်မန်ဒိုဗျူဟာစစ်ကြောင်းဘဝဲစီဝါစစ်ကြောင်းနဲ့ပတ်သက်ပြီးသတင်းအမှားတွေလွှင့်နေတယ်လို့လိုင်းယွန်းဘက်တလီယံကွန်မန်ဒိုကအတည်ပြုထုတ်ပြန်လာပါရယ်။ဘဝဲစီဝါစစ်ကြောင်းဟာဘေးလူရာကိုပြန်လည်စုခွာနိုင်ခဲ့ပြီးလက်နက်ခဲယမ်းတွေကိုပါတပါးရဲယူဆောင်နိုင်ခဲ့ပြီးဖြစ်တယ်လို့လိုင်းယွန်းဘက်တလီယံကွန်မန်ဒိုကပြည်သူကိုအတည်ပြုဖြေရှင်းလာပါရယ်။အနာသိစစ်တပ်နဲ့သူတို့ရဲ့ဝါဒဖြန့်လော်ဘီတွေဟာဘဝဲစီဝါစစ်ကြောင်းကိုတုတ်တင်ရှင်းလင်းပြီးလက်နက်တွေတင်းစီနိုင်ခဲ့တယ်လို့သူတို့ရဲ့ဝါဒဖြန့် Telegram Channel တွေနဲ့မီဒီယာတွေကနေသတင်းအမှားတွေထုတ်လွှင့်နေတာလို့ဆိုပါရယ်။ Lion Battalion Commando Viewer စစ်ကြောင်းဟာတပ်မှုတွေဦးဆောင်မှုနဲ့ခက်ခဲတဲ့ခွာစစ်ကိုဆင်နွှဲနိုင်ခဲ့ပြီးဘေးကင်းရာကိုရောက်ရှိနေကရဲဘော်တချို့ကတော့ကြာဆုံးခဲ့ရတာရှိတယ်လို့အတည်ပြုထားပါရယ်။ဘွေစီဝါစစ်ကြောင်းကို BGF နဲ့အာဏာသိမ်းစစ်တပ်ဟာထောင်ချောက်ဆင်ဖမ်းဆီးဖို့ကြိုးစားခဲ့ကြတာကြောင့်ခက်ခဲပြန်လည်ဖောက်ထွက်ခဲ့ရတယ်လို့ဆိုပါရယ်။နောက်ထပ်ပြောပြပေးမယ့်သတင်းကတော့စကိုင်းတိုင်းမုံရွာမြို့အဝင်ရေဦးဆန်ဆန်ရှိမှာတဆွဲထားတဲ့စစ်တပ်ကို PDF တွေကအလစ်ဝင်ရောက်တိုက်ခိုက်ခဲ့လို့နှစ်ဦးသေဆုံးသွားတယ်လို့ Golden Eagle Force မုံရွာ V2 အဖွဲ့ကောင်ဆောင်ကိုလင်းယုံကပြောပါတယ်။အဲ့ဒီရေဦးဆန်ဆန်ရှိမှတဆွဲထားတဲ့အာဏာသိမ်းစစ်တပ်တပ်သားအင်အား10ယောက်ကို PDF တွေကဧပြီလ24ရက်တနာရီ45မိနစ်အချိန်မှာအလစ်ဝင်ရောက်တိုက်ခိုက်ခဲ့လို့တပ်သား2ဦးနေရာမှာတင်လဲကြသေဆုံးသွားပြီးတဦးကတော့လက်မောင်းထိသွားတယ်လို့သိရပါတယ်။အဲ့ဒီစစ်စင်ရေးကို Golden Eagle Force မုံရွာနဲ့ On Sun Generation မုံရွာခရိုင်တရင်ဆက်သောပုန်နကပြောက်ကြားတပ်ဖွဲ့တို့ကပူးပေါင်းလုဆောင်ခဲ့တာဖြစ်ပြီးရဲဘော်တွေအထူးကံမရှိအောင်မြင်စွာပြန်လည်စုခွာနိုင်ခဲ့တယ်လို့လည်းဆိုပါတယ်။နောက်ဆုံးပြောပြပေးမယ့်သတင်းကတော့စကိုင်းတိုင်းဝက်လက်မြို့မှာတခွတ်တော်ရွာကိုထိုးစစ်ဆင်လာတဲ့အာဏာသိမ်းစစ်တပ်နဲ့ပြူစစ်ကြောင်းကိုဧပြီလ23ရက်နေ့မှာမဟာမိတ်တွေနဲ့ပူးပေါင်းတိုက်ခိုက်ခဲ့တယ်လို့ People's Sovereign Revolution ဝက်လက်ကဒီနေ့မှထုတ်ပြန်ပါတယ်။အာဏာသိမ်းစစ်တပ်နဲ့ပြူဝင်အား80ကျော်ပါတဲ့စစ်ကြောင်းဟာတခွတော်ရာနဲ့အောင်ချမ်းသာကြီးရွာကြအရောက်မနက်ပိုင်းမှာပူးပေါင်းတပ်ဖွဲ့တွေကဆွဲမိုင်းတပွိုင်းတိုင်မိုင်းတပွိုင်းလက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်ခဲ့တာလို့သိရပါတယ်။တိုက်ပွဲတနားကျော်ဖြစ်ပွားခဲ့ပြီးအာဏာသိမ်းစစ်တပ်ဘက်က4ဦးတည်ဆုံက10ဦးတန်ရာရရှိသွားတယ်လို့လည်းဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုကပြည်သူ့အစည်းအဝေးဒေါ်လိုင်းတပ်ဖွဲ့တခွဲ1လျှက်စီးပြောက်ကြားတပ်ဖွဲ့တခွဲ3နတ်တောင်နဂါးပြောက်ကြားတပ်ဖွဲ့တခွဲ4နှွေဦးအောင်ပွဲဒေါ်လိုင်းတပ်ဖွဲ့ဝက်လက်တခွဲ4ရွှေဘုခရိုင်တရင်ဆန်ကကြေးရွာပကဖရီနဲ့မြေပြင်တော်လိုင်းတပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးပူးပေါင်းတပ်တွေဘက်ကအထိကိမ်းမရှိခဲ့ဘူးလို့သိရပါတယ်။ဒါပြင်တိုက်ပွဲဖြစ်ပွားချိန်မှာဟန်လင်းပြူမျိုးဟောင်းကတက်ကူလာတဲ့အာဏာသိမ်းစစ်တပ်တပ်သား15ဦးကိုလည်းဟန်လင်းတိုင်းနယ်တော်လိုင်းအဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့လို့23ရက်နေ့နေ့လယ်ပိုင်းမှာလူနာထန်းစင်တစင်နဲ့လှတော်ရွာဘက်ကိုပဲပြန်လည်ဆုတ်ခွာသွားတယ်လို့ People's Sovereign Revolution ကဖော်ပြထားပါသေးတယ်။လူနာဆင်ပြေကြတဲ့အတွက်ကျေးဇူးတင်ပါတယ်။ Initial Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစူးစီးချက် Podcast တွေကိုလည်းတင်ဆက်ပေးနေတာမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနေကြပါတယ်ခင်ဗျာ။